ဒါပေမဲ့တိရကူဆရာတော်ဘုရားကြီးဥညာနေတရကိုယ်တိုင်ဥဆောင်ပြီးအေယော်ရီတိုင်းဘိုကလေးမြို့နယ်ဘက်ကကြေးပါလေးကိုကွင်းဆင်းရင်းနဲ့အလူရှင်တွေပေးကြတဲ့အလူပစ္စည်းတွေကိုဖြန့်ဖြူးပေးနေတာကိုတော့အတားအဆီးမရှိလုပ်နိုင်တယ်လို့ဆရာတော်ကြီးကမိန့်ကြားပါတယ်။ဒါကြောင့်မို့ဆရာတော်ကြီးအခုလိုကိုယ်တိုင်ကိုယ်ကျကယ်ဆယ်ရေးတွေကိုကွင်းဆင်းလုပ်နေရတာဘာကြောင့်ပါလဲလို့ရှောက်ထားမေးကြည့်တော့ဆရာတော်ကြီးကအခုလိုမိန့်ကြားပါတယ်။ဒီနေ့လူများမဘုရားတို့ကဒီကိုအေးစီစားနေတယ်ဒါပဲညူကြတော့ကဖြစ်နေတဲ့ချိန်မှာပါကရုဏာစိတ်ဓာတ်ကိုပြတ်ထမ်းပြီးတော့ပါဝင်ကူညီမှုမရလိုက်ရင်သာဝေသာသာဝေလာဟုံးတို့ဒုက္ခဘုဆန်းတို့ကအယုတ်ပဲဖြစ်မှာပေါ့လက်တွေလုံးမပါရင်ဒါကရုဏာရဲ့သဘောဟာဘယ်ပိဘယ်ပေါ်မလဲဒါပါပဲဘုန်းကြီးတို့လုပ်တာလားအာလူရှင်တွေရဲ့ရှူတမ်းမှုကလည်းအလွန်အားရစရာကောင်းတယ်အလူကန်တဲ့ဒုက္ခတွေကလည်းလည်းညှိချတော့သနာစရာကောင်းတယ်အခုလက်ရှိကိုယ်တိုင်တွေ့မြင်နေရတဲ့အနေအထားကိုကြည့်ခြင်းအဖြစ်နောက်ပိုင်းမှာရောဘယ်လိုတွေဖြစ်လာနိုင်တယ်လို့ယူဆပါလဲဗျာဖြစ်လာနိုင်တဲ့ဒုစရီကတော့စူးစွာဖြစ်နိုင်တာကတော့နောက်တော့ကာလဝါရတာဆိုတဲ့ရောဂါမျိုးတွေဖြစ်လာနိုင်တယ်ဒီဟာဥလောင်းငန်းပြားဆိုတာမျိုးတွေဖြစ်လာနိုင်တယ်သူတို့ကရေးတော့တောက်ရီကောင်းမမရဘူးတောက်စာကောင်းမမရဘူးဒါပြီးတော့ဆွဲကအမောအကမရှိဘူးအဲ့ဒီလူတွေကအမောကအောက်ရောက်အောင်ထုတ်ပြန်နိုင်မှုရန်အတွက်ကတော့အာဘုန်းကြီးရမလို့မဘဘဝတာနေနေမလို့ခင်ဗျာဒါတို့ကလည်းကြီးလုံလောက်တော့တောက်ဖို့ရမယ်လို့ခင်ဗျာအရိယာကြီးကကျောင်းနဲ့အပြင်မှာပြီးတော့ချောင်းရီမြောင်းနဲ့လုံကြီးချင်းကပိတ်ခဲ့တယ်ဟဲလီကော်ပတာတွေကိုထောင်းလာတော့ဘုံပါဒီလိုများတွေကလုံးလုံးပြတ်ခင်းတယ်ဟဲလီကော်ပတာဆယ်လင်းကားတွေလောက်တယ်ဘယ်တော့မှမရဘူးအဲဒါနောက်ဆက်တွဲတွေကတော့ယောဂသူကျော်စင်းလို့နောက်ပြီးတော့ဟိုစိတ်တက်ကြဆင်းတာတွေပါဒီကြည့်ကြဖြစ်လာနိုင်တယ်နောက်ပြီးတော့ဆက်ကြောင်းရည်တွေတို့ကပီယာလေးချမ်းမာရည်တွေကိုနောက်ဆက်စလီကတိကျတာလုပ်ရင်ပို့ရတဲ့ဟိုနေ့နဲ့ချီပြီးတော့ကြားလဲမှာလေဘုန်းကြီးတို့ဖြစ်လာတင်ပါဗျာအဲ့တော့အခုလောလောဆယ်အချိန်ဒီမှာနိုင်ငံတကာကနေပေးတဲ့အကူအညီတွေကိုလက်ခံပြီးတော့အင်တိုက်အားတိုက်ဆောင်ရွက်မယ်ဆိုလို့ရှိရင်ရောဟိုဖြစ်မလာနိုင်ဘူးလားဗျာနိုင်ငံတကာကအခုရရှိထားတဲ့အမောက်ပမာဏကိုဘုန်းကြီးတို့ကတင်းနေမှာဖတ်ရတော့အမောက်ပမာဏနဲ့ကြည့်ရင်ကတော့အဲ့ဒီနေရာကအကူအညီလည်းပဲဒီဧရိယာကြီးတစ်ခုလုံးကိုမနိုင်ဘူးဟုတ်ကဲ့မှန်တော့တင်ပါဗျာအဲ့ဒါဆိုရင်ဘယ်လိုလုပ်မှဖြစ်နိုင်ပါမလဲဗျာအဲ့ဒီနိုင်ငံတကာနဲ့နိုင်ငံတော်နဲ့ညီကုန်လို့လက်ပေါ်တည်လက်တွဲနိုင်မှာအဲ့ဒါအရေးကြီးဆုံးဖြစ်တယ်အရှင်ဘုရားတွေ့နေရတဲ့အခြေအနေမှာလို့နိုင်ငံတကာကပေးထားတဲ့အရှင်ဘုရားပြောသလိုမလုံလောက်သေးဘူးပဲဆိုဆိုပေါ့လေသူတို့ပေးထားတဲ့အခုပြည်တွေရောဒုက္ခတွေတွေလက်တွေ့သုံးဆွဲနေရတာမျက်မြင်တွေ့မိပါပြီလားဗျာဟုတ်ကဲ့လောကဇာတိရဲ့ဧရိယာအတွင်းမှာတော့တခုမှမတွေ့ဘူး။အဲဒါပြည်သူတွေပြည်ပြည်ဘုန်းကြီးအတွင်းမှာခေါင်းကြီးကရွာပေါင်းဟလာ20နဲ့ရှိတော်မနေ့ကသူတွေဘိုးဘဲတမန်တမိကရွာပေါင်း100လောက်ပဲလူနေတယ်။ဒီကနေ့သူတို့ရွာ30လောက်ရှိမှန်းထားတယ်။အဲ့ဒီလူတွေကိုအပေါ်ကျဲပြီးချင်းနိုင်ငံတကာကအကူအညီလဲသူတို့ဘာမှမရဘူး။နိုင်ငံတကာကတော့လည်းနိုင်ငံတော်ကစာလင်းစီလေးပဲသူဘာမှမရကြဘူး။အလူတစ်ခုနဲ့ပဲရက်တည်နေတာပေါ့နော်။အဲပုံကလေးကလေးနဲ့ပုံကလေးကလေးတွေကျုံလို့ပေးတာကိုဘုန်းကြီးလည်းကျုံလို့ဝေပေးနေရတာဒီမှာ။တင်ပါဗျာ။ဟာအရေးကြီးတာကတော့ခုနချက်ပါ။နိုင်ငံတော်နဲ့နိုင်ငံတကာနဲ့ဘာသာရေးစုတော့နိုင်ငံရေးစုတော့သာပြီးအဲ့ဒီစုတော့ဒီကောသာလေးထည့်ထားပြီးတော့ဒီချိန်ကကရုဏာစုတော့မှနေပြီ။မျက်စိကျဲကျဲနားကျဲကျဲနဲ့ကြည့်ပြီးတော့ဆောင်ရခဲ့တယ်ကအကုန်လုံးကိုလက်ကဲနိုင်တဲ့အနေကရှိမယ်လို့ပြင်တယ်။ကရုဏာဆိုတော့ common platform တစ်ခုဝိုင်းဝန်းပြီးတော့လိုလိမ့်မယ်။တိရကူဆရာတော်ဘုရားကြီးဥညာနေသူကမိန့်ကြားခဲ့တာပါ။အခုအရင်နေရာသေးတဲ့ဘုတ်ကလေးမြို့နယ်ဘက်ကကြေးရွာ